မင်းတို့တကြောကွာလဲရွှေရင်ကိုကြီးတမ်းမာလို့တမကိုကလေးမဟုတ်ဘူးညွန်ဝဲရဲ့ကလေးကိုတော်မင်းတို့ကကလေးဘုရားရှိခိုးနေစိန်နေရစိန်နေရအကယ်ဒမီရမယ်ခန်းဆေယုတုကအစိန်နေရစိန်နေရပမေယဆိုတော့အဲလို့ကလေးလက်လန်းငိုလိုက်တယ်ကလေးကတမိလို့တဲ့ပုဂ္ဂိုလ်ကဥမာသွားကြောင်းဆရာမဟဲ့အေးရယ်ကလေးငိုနေတယ်စိတ်မပြောင်းဘူးထပ်ရှိခိုးတယ်အစိန်နေရစိန်နေရအဲလို့ဟဲ့အေးရယ်ကလေးငိုနေမသိဘူးလားအစိမ်းနဲ့ဆိုဩတယ်လက်ခတ်တာဆိုဘုတ်ဆိုဟိုနင်းလေးကိုတပတ်ကလေးပြစ်ချပြီးခလေးကိုသွားချော်တော့ပါ This is academy ပဲဆရာယုဒုခအဖွားရအဖွားမဟုတ်တော့မှအဖွားရဲ့မြစ်တာတက်ပြလိုက်ရှေ့အဲ့လိုလာဒီနေ့ခေတ် academy ရတော့တတ်မှာခိုးမှာ academy ပေးတယ်ခေတ်ကိုအောင်ပြောင်းသွားပြီပြီးရတဲ့က academy သုံးလောက်တတ်တိုင်းပေးတာဟိုတုန်းကတော့အဲ့လိုအဲ့ကြမှာသူတချင်းလေးပေါ်လာလာပြီရွှေရင်ငွေကြီးတန်းမှလို့သူကျုပ်ရှင်နဲ့လျော်ညီးသွားအောက်ပြည်ကိုဆုံးကားသွားတဲ့မောင်သူ့မောင်ကြီးလက်ခတ်တန်းကျုံမူသာတတ်လန့်လန့်တောင်းတိုင်ခါကြားတယ်လေဟိုယောက်ျားကိုဖဲ့တော့ဒီရလေးရှုပ်အရှုပ်ကလေးမင်းတို့မြည်လေတတိယလေးရွှေကြီးငွေကြီးတန်းမာလို့ရကန်းကိုစင်တန်းကိုစင်ဆိုကြည့်အဲ့တော့မှဒီချီလုံးလေးကကြားရမှာပြေးနေတာမေတ္တာမေတ္တာပိုင်ဟောစဉ်လေးရဘယ်သူဘယ်ဝါလာမှဒီရှုပ်ထွေးရှင်နိုင်ပါလေโอ้ดิสดิอาริโอมีสุเลยโกเนี่ยมาตอแล้วตันยอเซนจูเลยอ่ะยินเนี่ยมาฉิไล่จ้อตะมี้เอ๋ดูอ่ะแลดิเด้โหทะชิงนี้หลูสิคิงยูเมเปลี่ยนลาတော့มาโดเมนวยอ่ะเอ๋ดิชวยยิงงวยีตั้นมาไอ้တော့มาชวยยิงงวยีตั้นเนี่ยยกชินแหมเนี่ยตรุ่ยเนี่ยผิดเนี่ยตรุ่ยทะชินเนี่ยอันไงผิดตัวเกมีไปเลยล่ะฉอตะนอวารีวารีเกมีโหต้ายมีนอวารีนี่โอเคไม่จริงฉออเคไม่จริงยินพี่มินูอ่ะเลยမြတ်တာအတင်းချီအမုန်းကိုမှတန်ဖိုးထားသူတွေအမုန်းကိုတန်ဖိုးထားနေကြတာတိုက်မိအောင်အခဲမချေရင်ဖြင့်အခဲမချေရအောင်မလီကြောက်လိုက်ကြည့်လိုက်ဒီဆရာယုဒုကတို့ဘယ်သူပြိုင်လို့လှောက်တော့နိုင်မဟာသူပြေးရတယ်မတကယ်အကျဉ်းကြီးအညိုရငိုလို့မဒီရမှာကဲဒီပြေးတယ်ပန်းမြင်တဲ့ဥယီမူကြော်ရင်းရဲ့ဖျားကိုကြည့်ပြီးတော့ရတနာသုံးပါးကိုဥတီပြီးတော့မှလူတွေပြေးကြရှေ့ရှေ့ဆရာသမားမိဘเนาะအဲ့လူတွေပြေးတဲ့ခက်ကနေအကျမ်းမအယမ်းမတတ်မဖြတ်မလူတွေရဲ့လူတွေရဲ့မနောက mental action တွေ mental aspects တွေသူရဲ့ idea တွေသူတို့လက္ခဏာတွေပြောင်းသွားတယ်ပြောင်းသွားတယ်ပြောင်းသွားတယ်တောင်းသွားတဲ့ကောင်ပြောတာအဲ့တော့အဲ့ဒီပောင်ဝင်းကြီးပြောင်းသွားတဲ့ခါမှာဒီကလိုက်ပြီးပြောင်းတာပြင်းနံကလာတဲ့ပြီးတော့ဟိုတနေ့ကတန်ငါ1500တယောက်တန်ငါ9000တဘာကိုတသိန်းမကျောင်းကိုတော်တော်ဘာသွားတယ်ကိုတော်တသိန်းတော့တသိန်းဆိုရင်သိန်းပေါင်း9000 1000ခုွာပြောချင်တဲ့ဘောတချိန်တုန်းကကွန်မြူနစ်ဂျာမနီကို၈ချိန်၉ချိန်ရောက်ခဲ့ပြီတချိန်ဖရန့်ဘော့လေးစစ်ဆန်လိုက်တယ်အဲ့ဒီဘီအန်အန်စားတော့ဆိုင်မှာဝင်စားတယ်မက်ရိုင်းတယ်အဲ့ဒီဘီအန်အန်ကြီးဒုတိယတစ်ချိန်မက်ရိုင်းတယ်တခါကျ6နဲ့ထောင်းပြတာပြီးတော့သူတို့မှန်နေမှာဆိုင်မှာဖလန်စွန်းနဲ့ထိုးတာတွေသူတို့စစ်ပွဲတွေအသူတို့ရဲ့ဘီအန်အန်နိုင်ငံကြီးရဲ့ဟိုဘီအန်အန်နဲ့အမေရိကန်စစ်ပွဲတွေအဲ့ဒါမျိုးတွေတပ်ပုံတွေဆွဲထားတဲ့ပကြီးတွေတစ်ချိန်နှစ်ချိန်တစ်ချိန်နှစ်ချိန်မက်ရိုင်းတတိယအချိန်နှစ်ဆင်ဆက်ရသွားတော့ကြာမလို့တတိယအချိန်သုံးချိန်မြောက်ရောက်သွားတော့ဘုန်းဘုန်းကြီးကိုလှူတယ်တဲ့သိသွားတယ်ဒါနရှိသွားတယ်သိသွားသူပြောင်းသွားပြီချင်းသူဒါနိုင်ငံကပြောင်းတော့မှဒီလူကပြောင်းတော့လှမ်းကြည့်လို့မောက်ဆိုးလွင်မမဟေးတွေ့လားဘီနန်ပြောင်းဘီနန်သွားလေချင်းသိပေါက်သွားပြီဘီနန်သွားလေလိုက်ပြောင်းသွားဗုဒ္ဓရုပ်ကွာတော့ဘုန်းကြီးတွေဆုံးလောင်းနေတဲ့ပုံမှန်နေမှာချင်းပကြီးကိုဖြစ်ပြီးတော့သူတို့နိုင်ငံကိုဘာဒီနိုင်ငံဗုဒ္ဓဘာသာကိုစလာပြီပဲအခုဗမာပြည်လာပြီးတော့ဆွမ်းလာတော့ပြီးခဲ့တယ်စောကြီးတည်းတည်းစောကြီးတည်းတည်းပြောင်းသွားပြီထွက်လာတဲ့စာကြီးထဲမှာဖရာပထိုးတွေကိုလိုက်ပြတယ်ဖရာတွေပြန်ပြန်တယ်ပြောင်းသွားသူများတွေကစစ်ပွဲကြီးတွေဖြစ်ပြီးတော့တတ်နေဖြစ်နေတဲ့ပုံကိုတွေကဗုဒ္ဓဘာသာပဲပြောင်းသွားတယ်ဗုဒ္ဓဘာသာအကြိုက်ကြီးတဲ့ပုံတွေကိုင်းနေတယ်ပြောင်းမှဖြစ်သွားတယ်ပြောင်းမှဖြစ်သွားတယ်အဲ့ဘင်းနဲ့ဟာဖနလေးချုပ်ပြီးဟာဒီကောင်ဘာဖြစ်သွားတာလဲ။ဓာတ်ပုံလေးလမ်းကြည့်လိုက်တော့ဂူရီရှိပါလားဖရပ်ဂျာမနီနော်ဖရပ်ပ
Oh, dapat ni pun berjiri pelang tu. Kau ni tu ni ngaya policy pelang tu. Political policy pelang ni dana. Political change. So tu ni people ni. Political change ni dana. People's tu ye idea ni change tu. Political system ngap tu ye policy ya macam ni. Eri people's tu ye. Kau ni tu ye idea ni macam ni dia tu. Dalam ni. Tukup biasa naga. Kebal oga itu, pada ini be piau nengai lu. Nengai sendiri miayi siwa. Tadi nengai sendiri. Dalam lu Amerika nengai. Tamara canda sa cingsu mesuhi. Tamara presiden, vice presiden, tamara turia tamara house speaker, pi krian pohi. Biar canda sa cingsu weba krian pohi di bawah miayi te. Tepoh. Jami nengah yalle barang, pelan, panen, pemalu tu panen, si panen, naup panen. Tapi kalau naup jami, bukan si jami. Bukan komunis ni, luda ni dia. Tapi kalau demokratis ni, jami, nang ni bercara. So hari malu luri dia tiada le masih dia panen dia rayu piu cara. Eh kurai ni, ini mati ada hangi pule. Ni rayu me, eh ni ama. Naup dah kah, kita lalu luzuri atau komalaku. Yes tetapi ada ni, piu bosuilo. Ni rayu tiada hangi boleh sih. Tapi kalau Allah biro, tetap lah hangi. Ni dari pule. Kuat tengah awal ini sebab tu, tapi uli buat biru time tu, tunggu ya sih. Ni dah. Anak apa ni? Ada ni kena time biru hari. Tukur sih dia kuhalu, ngan yang ngan. Dabung ni ada palu macam, mana dabung ya? Mana ni ni malu ngan time biru, tenai, tak time. Ni dah sih. Ni dah. Di ni amat uli mian dekat lu. Panen orang ini puja apa biru? Komunis ni dia ni, uli tiada, mesti dia sih lu. Ni dah dan dia, amian dia time. Kurang apa kah mah? Jangan orang suka orang kah mah prayer room. Jadi pion ni deh meditation room. Ni deh dia thay ni. Kurang thay ni budak. Meditation room suri juga lewat. Ini prayer room mah. Ini meditation room ni shit deh mah. Kurang apa? Jangan ni nation flag langu piara. Iran ni kah mah. Tanah satu cek selijar tiada. Dalam itu peruan mah ni di kurang apa kah langu. Tanah mati u. Kau tanah ni piye kau luri jangan kau. Tanya mulu dia thay ni mah. Pura yang betul dia ni. Ya. Kau agak lo. Aduh. Jusabar eh, yurur orang tu.